ဒီလိုဝါစမှုဆောင်တွေကသုံးမွေးစက်ရုံအလုသမား2ဦးအလုထုတ်ခံလိုက်ရလို့နိုင်တရာမြို့နယ်တဲကစက်ရုံအလုသမား100ဝန်းကျင်လောက်ကသုံးမွေးစက်ရုံရှင်မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ညနိုင်ဆောင်ကသတင်းပေးပို့ထားပါတယ်ရှင်။စက်ရုံကိုဂုံတိတ်ခါကြဆင်းရတော့တယ်ဆိုပြီးဒီလိုဝါစမှုဆောင်တွေကသုံးမွေးစက်ရုံအလုသမား2ဦးကိုအလုကနေထုတ်လိုက်တာပါ။အလုသမားတွေဘက်ကတော့ဒီလိုလုထုတ်တာကိုမကျေနပ်တဲ့အတွက်မြို့နယ်ညီနိုင်ဖြန့်ပြေးမှညှိနှိုင်းနေတယ်လို့ဆိုပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးလှိုင်းသာရစက်ရုံကအလုသမား100လောက်အဲ့ဒီစက်ုံရှိကိုတရောက်ဆန္ဒပြခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒီစက်ုံကလုံသမားတွေကတော့ဆန္ဒပြမှုထဲမှာမပါဝင်ပါဘူး။လုံထုတ်ခံရတဲ့လုံသမားတွေဟာအလုံသမားတမကအဖွဲ့ဝင်တွေဖြစ်ပါတယ်။ဒီလိုလုံထုတ်လိုက်တာဟာတမကကိုဖြုတ်ခွင်းတာဖြစ်တယ်လို့အလုံထုတ်ခံရတဲ့လုံသမားတွေကပြောပါတယ်။ညီမတို့ဒီအခုအဖွဲ့ဒီအဖွဲ့ချုပ်အနေနဲ့ပေါ့နော်။ညီမတို့ကလုံပြန်မခန့်မပေးမချင်းဆန္ဒထုတ်ပြရမယ်။ဒီလိုမျိုးဆန္ဒထုတ်ဖို့မျိုးတွေလုပ်မယ်ပေါ့နော်။နောက်တစ်ခုကညီမတို့အဖွဲ့စည်းစက်ုံထဲမှာတန်ခိုးတဲ့အဖွဲ့စည်းကလူတွေကိုလည်းအဖွဲ့ဝင်တွေအားလုံးလည်းဒီမှာချင်းချောင်းမှုတွေရှိတဲ့အတွက်ကြောင့်ညီမတို့ကဒါတွေကိုဖော်ထုတ်ပြီးအရင်ယူပါတော့ရှင့်။အခြေအနေယူတော့စီးပွားမရှိပါဘူးကျွန်တော်ဒီစက်ရုံနယ်ပဲပြန်ဝင်ပြီးအောင်လုံမိုင်းရဲ့ဖွင့်ရေးကိုတရားဝင်ပါမယ်။စက်ုံဘက်ကတော့အလုထုတ်ခံရတဲ့လောသမားနှစ်ဦးကလို့ရှင်လောသမားသဘောတူညီချက်စာချုပ်ပါစီကံချက်တွေကိုချိုးဖောက်တဲ့အတွက်အလုထုတ်တာဖြစ်တယ်လို့ဆိုပါတယ်။လက်ရှိအချိန်မှာလည်းညှိနှိုင်းနေတဲ့အစင်မဲ့ရှိသေးပြီးတော့ဒီလိုစက်ုံနမည်သုံးတာဟာစက်ုံကိုတိတ်ခါကြတဲ့အတွက်တရားဥပဒေလမ်းကြောင်းနဲ့ဖြည့်ရှင်းသွားမယ်လို့ဆိုပါတယ်။ဒီညှိနှိုင်းနေတဲ့အစင်မှာတင်ဆန္ဒပြတာကိုလည်းရှုတ်ချတယ်လို့စက်ုံမန်နေဂျာကပြောပါတယ်။ဒီအချိန်မှာကျွန်တော်တို့ဒီအမှုကိစ္စတွေမပြီးသေးတဲ့အချိန်မှာပေါ့နော်။ဒီလိုမျိုးသူတို့ဘက်ကနေပြီးတော့ဆန္ဒပြမှုလုပ်တယ်ဆိုတာကကျွန်တော်တို့စက်ုံအနေနဲ့ကျွန်တော်တို့ဒါကိုရှုံချတယ်နော်စလို့ဆက်ကိုအမြင်နဲ့ရှုံချတယ်ဗျဒီအမှုကမပြည့်ပြတ်သေးဘူးဘယ်သူမှန်လဲဘယ်သူမှားတယ်ဆိုတာကိုကျွန်တော်တို့တရားဥပဒေရပါနော်တရားဥပဒေကဘယ်သူမှန်လဲဘယ်သူမှားတယ်ဆိုတာကိုတရားဥပဒေတိုင်းမှာကျွန်တော်တို့ဆက်ပြီးတော့ရှင်းဆက်သွားမှာဖြစ်တယ်သုံးမွေးဆက်ုံကဟောင်ကောင်နိုင်ငံသားပိုင်စက်ုံဖြစ်ပြီးတော့အမေရိကန်ဒေါ်လာ22တန်းနဲ့မြန်မာနိုင်ငံမှာယင်းနှိမ့်ငံထားတာဖြစ်ပါတယ်။အဲဒီဆက်ုံကသုံးမွေးတွေကိုဥရောပနိုင်ငံတွေကိုတင်ပို့နေရတယ်ဖြစ်ပါတယ်။ဥရောပနိုင်ငံတွေကိုတင်ပို့နေရတဲ့အတွက်အလုသမားအခွင့်အရေးနဲ့စက်ုံတွင်ကျန်းမာရေးဆောက်ရှောက်မှုတွေမရှိရင်အမှားတွေရပ်တန့်သွားနိုင်တယ်လို့စက်ုံတာဝန်ရှိသူတွေက DVB ကိုပြောပါတယ်။ကျွန်တော်ဂျန်နယ်ဇော်ဝင်းပါ။